ကျမတို့ရှင်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့စံကြောင်းယူနယ်တွင်မြို့နယ်အစဉ်အဟာရဖွံ့ဖြိုးရေးတပ်ဘက်များလှုပ်ရှားမှုဖွင့်ပွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။ရှင်ကုန်တိုင်းဒေသကြီးစံကြောင်းယူနယ်စံကြောင်းတောင်ရက်ကွက်သုံးမွေဆိုင်မှုကြိုကျောင်းတွင်ဩဂတ်စလ9ရက်နေ့နံနက်9နာရီကမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနနှင့်မြို့နယ်မိခင်နေကလေးဆောင်ရှောက်ရေးအသင်းတို့ပူးပေါင်းပြီးမြို့နယ်အစဉ်အဟာရဖွံ့ဖြိုးရေးတပ်ဘက်များလှုပ်ရှားမှုဖွံ့ဖြိုးအခမ်းအနားကျင်းပတယ်လို့သိရပါတယ်။အခမ်းအနားတွင်မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဥပဝင်းကအဖွဲ့မှစကားပြောကြားရာမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှထောက်တာမိမိခိုင်ကပြည်သူ့ကျန်းမာရေးဦးစီးဌာနအနေနဲ့အဟာရဖွံ့ဖြိုးရေးတပ်ဘက်များလှုပ်ရှားမှုအကြောင်းအကျဉ်းတွင်ဆွေးနွေးပြောကြားပါရယ်။အဲဒီနောက်မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌနှင့်တာဝန်ရှိသူများကကိုဝင်ဆောင်မိခင်နှင့်လူတိုင်းမိခင်များအတွက်အဟာရပြေဝမျှတာတဲ့အစားအစာများနဲ့လိုအပ်တဲ့ဆေးဝါးများတဝူချင်းပေးရပြီးအသက်၅နှစ်ယောက်ကလေးငယ်များအားဗီတာမင် A စေးတိုက်ကျွေးခြင်းသက်သာစေတိုက်ကျွေးခြင်းကလေးအားစေများတိုက်ကျွေးခြင်းများဆောင်ရွက်ကြရလို့သိရပါဗျ။ဒီသတင်းကိုတော့နီလာဆိုးကပေးပို့ထားပဲဖြစ်ပါရဲ့ရှင်။